မင်္ဂလာပါကျွန်တော်နာမည်ကတော့ပြဖြိုးကျော်ဖြစ်ပါတယ်ကျွန်တော်ကတော့နေပညာတက်ကတော့မန္တလေးကနေလာရောက်ရှင်ပြန်ခြင်းဖြစ်ပါတယ်လူပြန်အင်ဂျင်နီယာအကြောင်းသားတရားလေးဖြစ်ပါတယ်နောက်ကမှာနိုင်ငံတကာကိုထိုးပေါက်နိုင်တဲ့အင်ဂျင်နီယာအကြောင်းသားတရားဖြစ်ချင်ပါတယ်အောင်မြင်တဲ့ရုပ်ဆောင်တရားလေးဖြစ်ချင်ပါတယ်ခင်ဗျာအဟိစံနာမည်နဲ့ကျွန်တော်မော်ရယ်လုံလန်းမှာအခွင့်အသင်တင်လို့လောက
Mr. Personality 2003 ကို ရရှိခဲ့ပါတယ် Star Fashion Photo Contest မှာ winner ဖြစ်ခဲ့ပါတယ် ပြီးခဲ့တဲ့ ဒီဇင်ဘာ 3 ရက်နေ့မှာ Crown Cover Contest မှာ ကျွန်တော် Bailey အကနဲ့ Mr. Performance ကို ရရှိခဲ့ပါတယ် ဒီ Joma Spot ဟာ ကျမ်းမာရေးကိုပေးစွမ်းနိုင်တယ်လို့ပညာနဲ့မတူတဲ့ပါရမီတစ်ခုရရှိလိုက်တယ်လို့ခံစားရပါတယ်။ကျွန်တော်လက်ခံထားတဲ့စောင်ဘုတ်ကတော့ကျွန်တော်ဘာပဲလုပ်လို့ဖြစ်အောင်လုပ်ရမယ်ဆိုတဲ့စောင်ဘုတ်ကိုလက်ခံထားပါတယ်ခင်ဗျာ။